လေးစားတော့ဂျပန်နိုင်ငံရောက်ပြည်ထောင်စုမြန်မာနိုင်ငံသားတိုင်းသားပေါင်းစုညီညွတ်ရေးအဖွဲ့အစည်း AUN ဂျပန်နဲ့ပြည်ထောင်စုတိုင်းသားပေါင်းစုခင်ဗျာယနေ့ချက်ရောက်သည့် AUN ဂျပန်စတင်ဖွဲ့စည်းတဲ့အနည်းငယ်ဆယ်မြောက်မင်္ဂလာနေ့နဲ့56ချိန်မြောက်ပြည်ထောင်စုနဲ့တူစကားပြောခွင့်ရတဲ့အတွက်ဝမ်းမြောက်ပြီးပါကြောင်းနဲ့ယနေ့ချက်ရောက်လာကြတဲ့တိုင်းသားပြည်သူပေါင်းစုလေမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေကြောင်းပထမဦးစွာပြောကြားလိုပါတယ်ပြည်ထောင်စုနယ်လို့ဖြစ်ပေါ်လာခြင်းဟာဒီတိချက်ကိုလူတွေအုပ်ချုပ်မှုမှလွတ်မြောက်ရေးအတွက်ကြိုးပမ်းမှုတွေဗိုလ်ချုပ်အောင်ဆန်းဦးဆောင်ရဲ့တောင်းဆိုခဲ့မှုအပေါ်ဒီတိချက်အစိုးရမှ proper ဘာမှကိုလွတ်လပ်ရေးပေးမယ်အခြားဒေသများမှ true data ရဲ့ပိုင်ရှင်များရဲ့သဘောတူညီချက်များမှပေးနိုင်ပြီဖြစ်ကြောင်းပြောကြခဲ့တဲ့ပြင်ဘူချုပ်အောင်ဆန်းကကချင်ချင်းနဲ့ရှမ်းပြည်နယ်ရှိကောင်းဆောင်တန်းနဲ့ဤနိုင်ဆွေးနွေးမှုမှစတင်လာခဲ့တာဖြစ်ပါတယ်။ထို့သူဆောင်တို့ရဲ့ပထမနဲ့ဆွေးနွေးမှုကို1946ခုနှစ်လင်းခဲတွင်ပြုလုပ်ခဲ့ကြပြီးဒုတိယအကြိမ်ကိုရှမ်းပြည်နယ်ပင်လယ်မြို့တွင်1949ခုနှစ်ဖေဖော်ဝါရီလတွင်ထပ်မံပြုဆောင်ခဲ့ကြပါလေ။ကချင်ပြည်မှာကုစလေကြီးများချင်းပြည်မှာကုစလေတော်ကြီးများရှမ်းပြည်မှာစောဝါးများဗမာဘက်မှာဘူချုပ်အောင်ဆန်းဦးဆောင်တဲ့ကုစလေကြီးများဟာ1949ခုနှစ်ဖေဖော်ဝါရီလ9ရက်နေ့မှာစစ်နေနဲ့ထိတွေ့ဆုံခဲ့ကြပြီးပင်လုံဂဒေကုတ်ကိုလက်မှတ်ရေးထိုးအတည်ပြုလိုက်ခဲ့ကြပါလေပင်လုံဒံပေါ်တူနေချက်ဟာပင်လုံဂဒေကုတ်များပေါ်ချက်ခံပြီးတန်းတူရည်တူရည်ကိုပိုင်ပြထန်ခွန်ကိုပိုင်ဥချုံခွန်များပေါ်မှာအခြေခံတယ်။1949ခုနှစ်ဖေဖော်ဝါရီလ10ရက်နေ့တွင်ပင်လုံသဘောတူညီချက်အရ1948ခုနှစ်လွတ်လပ်ရေးရတဲ့အခါပြည်ထောင်စုနိုင်ငံအဖြစ်တည်ထောင်ရန်ရည်မှန်းထည့်တော်လေးလူမျိုးတစ်မျိုးမှကြီးစိုးတဲ့တနိုင်ငံပုံစံဖြစ်သွားတဲ့အတွက်နေပေါင်းများစွာတွေးထွက်တန်ယူတည်ကြည်ပြသခဲ့ရပြီးတိုင်းပြည်ရဲ့စင်ဝါရင်ပညာရင်လူမှုရဲ့ဆက်ဆံရရာယူယူဆုံးပါခဲ့ရပါတယ်။အမန်တရားရင်တိုင်းတပ်ပြည်သူအားလုံးမြန်မာတဲ့လွတ်လပ်ရေးရင်းနဲ့ချင်းရခဲ့တယ်ပါ။အဲ့ဒီတမလွတ်လပ်ရေးရခဲ့တာမှန်ပေမဲ့စစ်ချုပ်ဘဝပြန်ရောက်ခဲ့ကြရပါလေ။ဒါကြောင့်ယခုလူရိုးတော်လာရင်းဟာပြည်ထောင်စုခုလုံးရဲ့ဒုတိယမြောက်လွတ်လပ်ရေးတပ်ဖွဲ့ဖြစ်ပါရဲ့။ဒီခုစစ်တော်နဲ့ကြတဲ့တော်လာရင်းဟာတရားမျှတပြီးလွတ်လပ်တဲ့ကိုပိုင်ပြတ်ထွက်ရှိတဲ့ကိုကြမှာကိုဖန်တီးခွင့်ရှိတဲ့ပြည်ထောင်စုတံမာနိုင်ငံတော်တည်ဆောက်ဖို့တိုက်ပွဲဝင်နေကြရချင်းဖြစ်ပါလေ။ဒီနေ့နိုဝိုတော်ကနေမှကမ္ဘာနိုင်ငံအသိအသိတွေရောက်ရှိနေကြတဲ့တိုင်းဒေသပြည်သူများသည်သူဂျပန်ရောက်မြန်မာနိုင်ငံသားများလည်းတနည်းတစ်မျိုးတတ်တအားပါဝင်ကြတာကိုတွေ့ရရင်ဝမ်းသာအားရမြင်ပါလေ။ဆက်လက်ပြီးမလျော့လောဇွဲလုံလဖြင့်အမျိုးသားညီညွတ်ရေးဆွေးနွေးတဲ့အတူပေါ်ပေါ်ဆွေးနွေးတော့ကြဖို့တိုက်တွန်းလိုပါလေ။ချက်လုံးနေဖြင့်ဂျပန်ရောက်တိုင်းဒေသပြည်သူများပေါ်အထူးတိုက်တွန်းလိုတာကတော့တော်လည်းရဲ့ရေတောက်မြစ်ဖြစ်တဲ့ရန်ကုန်မြို့များကိုလည်းတတတာဆက်လက်ပံ့ပိုးကူညီပေးကြပါဂျပန်ရဲ့မြန်မာနိုင်ငံသားများအကြားအချင်းချင်းညီညီလေးလေးဆောင်ရွက်ကြပါဂျပန်ဆွေရသတ်တော်မှများနဲ့ဂျပန်ပြည်သူလူထုအားလုံးကိုမိမိတို့မြန်မာနိုင်ငံရဲ့နိုးလို့တော်လည်းရဲ့ကိုအတိမပြုအားပေးထောက်ခံလာအောင်ဆက်လက်စီရင်ပြောဆိုတဲ့တော်ကြပါဂျပန်ဆွေရနဲ့စီးပွားရေးလုပ်ငန်းရှင်များကိုစစ်ကောင်စီနဲ့ပိုးတွဲဆောင်ရွက်နေမှုများရပ်တန့်တာအကြမ်းတဲ့စစ်ဘုဆိုရဲ့ဝန်ဝင်လမ်းအားလုံးကိုဖြတ်တောက်ဖို့ဆက်လက်တိုက်တွန်းကြဖို့တောင်းဆိုလိုပါတယ်နောက်ဆုံးအနေနဲ့ပြောလိုတာကကျွန်တော်တို့တိုင်းဒေသပြည်သူတရားလုံးဟာအနာဂတ်ကိုဒီဆောင်မဲ့ Federal ပြည်ထောင်စုအသစ်တွေမတရားမှုခွဲခြားဆက်ဆံမှုများမရှိပဲတန်တူခွင့်ရရှိတဲ့နိုင်ငံကိုတည်ထောင်တော့ချရမှာဖြစ်ပါလေထို့သူအကြမ်းဖက်စစ်ကောင်စီကိုနေတဲ့နေနဲ့မြဆက်လက်ရှင်းကန်ခွင့်မပေးနိုင်တော့ဘူးပြည်ထောင်စုမြန်မာနိုင်ငံရဲ့ကံကြမ္မာကိုကျွန်တော်တို့မြန်မာနိုင်ငံသားများရဲ့လက်ဝဲမှာသာရှိပါလေဂျ
จนเราเรียกมาบีส่งเดี๋ยวเราเรียกได้บ่อยบ่สุพองคนนับยินอาบีดเชื่อมจับว่าโซโล่เปลี่ยวใจยินนี่กงจุกกันเลยอาเยี่ยงบ่มุชาอ่อนยัง